မင်္ဂလာပါခင်ဗျာမင်္ဂလာပါဒီဇင်ဘာလ24ရက်နေ့မှာထွက်ရှိတဲ့သတင်းစာနဲ့ဂျာနယ်တွေထဲကကောင်းတို့ရသတင်းတွေကိုကောင်းတို့ဖတ်ကြားပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်မှာကျွန်တော်ထွန်းထွန်းသိနေတူကျမသူစာလင်းတို့ကတင်ဆက်ပေးသွားမှာဟုတ်ကဲ့မသူစာတင်ပါသတင်းတွေများထူးခြားလိုက်ဗျဒီနေ့ကဒီသတင်းစာတွေမှာဖော်ပြထားတဲ့သတင်းကောင်းတင်တွေကတော့ဒီစံတော်ချိန် Daily သတင်းစာမှာဖော်ပြထားတာပေါ့နော်ခေါင်းဆောင်နောက်လိုက်မခွဲကြပဲပူပေါင်းလှုပ်ဆောင်ကြပဲဆိုတော့မြန်မာကင်းတောက်ရာပေးခန်းနာမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားရဆိုတဲ့သတင်းဒါမနေ့ကတော့လှုပ်ဆောင်တဲ့ဒီကင်းတော့လူငယ်တွေနဲ့တွေ့ဆုံတဲ့ပွဲမှာဒေါအောင်ဆန်းစုကြည်ကပြောခဲ့တဲ့သတင်းပေါ့နော်ဒီဆက်လက်ဖော်ပြပေးခြင်းတဲ့သတင်းတော့ကြောင်းရတစ်ခုက The Voice Daily မှာပါတာပါမလေးရှားနိုင်ငံသူပို့ဆောင်ရန်ဘင်္ဂလားဒေ့ရှ်နိုင်ငံသား200ခန့်တင်ဆောင်လာတဲ့လှေဖမ်းမိရဆိုတဲ့သတင်းပေါ့နော်ဆက်လက်ဖော်ပြပေးမယ့်သတင်းကြောင်းရတစ်ခုကတော့ Democracy Today မှာပါတာပါပကံဒေသမှာရှိတဲ့ဇီရီပရိုးများအလုံးကိုငလင်တန်ခံနိုင်ရရှိမရှိစစ်ဆေးသွားမယ်ဆိုတဲ့သတင်းပေါ့နော်ဟုတ်ကဲ့ဒါသတင်းတွေတော့စုံစုံလင်လင်တွေ့ရတယ်ပေါ့နော်ကျွန်တော်ကဒီ Voice မှာပါတဲ့ဒါအဒီတာအဘော်လေးကိုကျွန်တော်ဖပြကြင်ပါလေဒီခေါင်းစဉ်ကတော့ PRP တွေးတိုးဆန်းမှုများကိုလလပစွာတုံ့ပြန်ပါဆိုပြီးတော့ဒါရေးထားတာပါရခိုင်ပြည်နယ်နဲ့အရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့ဒါချင်းချောက်မှုနဲ့တိုက်ပွဲတွေကလက်ရှိအစိုးရကိုတွေးတိုးဆန်းနေခြင်းလောဒါမှမဟုတ်အစိုးရတည့်ရဲ့စီမံခန့်ခွဲနိုင်စွမ်းကိုစိန်ခေါ်နေခြင်းလောတို့မဟုတ်တဲ့အကြက်သီးဖြစ်သွားစေရန်နဲ့ PRP နေခြင်းလောဟုတဲ့ဒါမေးခွန်းထုတ်စရာတွေဖြစ်နေပါလေတဲ့ဒါရခိုင်ပြည်နယ်မောင်နှောဒေသမှာဘင်္ဂါလီအကြမ်းဖက်ကိစ္စကလည်းနိုင်ငံတကာလူခွင့်ရေးစောင့်ကြည့်လေ့လာသူတွေမွတ်စလင်ကြီးအကိုတော်သွေးစည်ညွှန်းမှုကိုအထိုင်ပြုထားတဲ့ဒါမွတ်စလင်နိုင်ငံတွေရဲ့ဘာသာရေးနဲ့ရွှေ့ပြောင်းအခြေချနေထိုင်ခြင်းပြဿနာတွေမကွဲပြားမှုတွေတဲ့ဒါလူခွင့်ရေးကောင်းစဉ်အောက်ကဇာနာတဲ့အတွင်ဖန်တီးထားတဲ့ဒါအငင်းပွားပွဲတရင်တွေကြောင့်ကင်တွေရခက်ခဲမဲ့ပြဿနာတွေဖြစ်ပါလေတဲ့ဒီလိုပဲဒီမှာရှမ်းပြည်နယ်မြောက်ပိုင်းမွတ်စလင်ဒေသမှာဖြစ်ပေါ်နေတဲ့ဒါတပ်မတော်နဲ့တိုင်းနာလက်နက်ကင်လေးဘွဲတွေအကြားတိုက်ပွဲတွေကလည်းတဲ့ဒါမဲ့ဖေဖော်ဝါရီမှာကျင်းပမဲ့ဒါ27ရာစုပင်လုံခေါ်တဲ့ငင်းကြိုင်းညီနာခံဒါမှမဟုတ်ငင်းကြိုင်းရဲ့လုပ်ငန်းစဉ်ကြီးတစ်ခုလုံးကိုလူထိခိုက်မှုရှိသွားနိုင်တဲ့အတွေ့အကြုံအစိုးရအနေနဲ့ဒါကိုအထူးဂရုစိုက်စောင့်ကြည့်နေရတဲ့တဘောရှိနေပါလေတဲ့ဒါပြီးတော့အိတ်ဒါဆက်ပြီးမှတုံးတက်ထားတာရှိတယ်ဗျယနေ့ရင်ဆိုင်နေရတဲ့ပြဿနာအခက်အခဲတွေပေါ့တဲ့အစိုးရရဲ့ကင်တွယ်စီမံခန့်ခွဲမှုတွေလိုအပ်ချက်တွေရှိနေတဲ့လောက်ရှိနေတော့လေတဲ့ယနေ့အချိန်ထိအမာအယွင်းမရှိသေးပါဘူးတဲ့သို့တော့အချိန်နဲ့တပြေးညီသတင်းထုတ်ပြန်မှုဒါ PR ခေါ်တဲ့လူလူဆက်ဆံဆက်တွေလုပ်ငန်းတွေမှာတပန်းရှုံနေတာကိုတွေ့ရတယ်တဲ့ပြီးတော့သူဒီမှာရိုရင်ဂျာကခေါင်းစဉ်တတ်ထားတဲ့ဘင်္ဂါလီအရေးကိစ္စကိုကြည့်လျင်းနဲ့ဘင်္ဂါလီတွေဘက်ကနိုင်ငံတကာမီဒီယာအဖွဲ့အစည်းတွေတနည်းအားဖြင့်နိုင်ငံတကာလူခွင့်ရေးအဖွဲ့အစည်းတွေကတဲချေကြိုက်ဖြစ်စေမဲ့အကြောင်းအရာသတင်းအချက်အလက်တွေကိုကြိုတင်ပြင်ဆင်ဖန်တီးပြီးတော့လေလင်းလင်းမြန်းမြန်းဝါဒဖြန့်နိုင်ပေမဲ့လေဒါမြမအစိုးရနဲ့တပ်မတော်တွေရဲ့သဘောထားဒါသတင်းထုတ်ပြန်တဲ့ပုံကတော့အားရစရာမရှိဘူးဆိုပြီးတော့ဒါမီဒီယာနဲ့ကျွန်တော်တို့ဒီမြမအစိုးရတပ်မတော်နဲ့ကြွားချက်လေးတွေထောက်ပြတာပါလေထို့အတူပဲတဲ့ရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေကပတ်သက်ပြီးတော့တဲ့မူလကပင်မီဒီယာနဲ့ဆက်ဆံရေးကောင်းမှုစေရန်ဒါပြောရေးဆိုခွင့်ရှိသူတွေကိုဒါသတင်းမီဒီယာတွေနဲ့ပုံမှန်ထိတွေ့သတင်းထုတ်ပြန်ထားတဲ့တိုင်းနယ်လက်နက်ကိုင်တွေနဲ့သတင်းမီဒီယာတွေကိုယုံကြည်မှုအားနည်းနေတဲ့အတွင်ဆောင်နေတဲ့အစိုးရနဲ့တဲ့ဒါတပ်မတော်တွေကမူသတင်းထိမ့်ချုပ်တာတွေတဲ့နောက်နေစေတာတွေပုံစံကွက်ဆန်တဲ့သတင်းတွေဒါပုံစံဟောင်းအတိုင်းထုတ်ပြန်နေခြင်းတွေကြောင့်နိုင်ငံတကာအတိုင်းပွဲမှာလည်းဒါတပန်းရှုံးနေပါလေတဲ့ဒီမှာနောက်ဆုံးတစ်ပိုက်တူတုံ့တက်ထားတာဒီကောင်းလေဗျဒီအခြေအနေကိုပြန်လည်ပြုပြင်ဖို့ရပါတော့တဲ့ဒီပြဿနာနေရာနဲ့ပတ်သက်ပြီးပြည်သူလူထုနဲ့နိုင်ငံတကာတည်တည်တိုက်တိုက်တဲ့သတင်းတွေကိုအခြေအနေအမှန်အတိုင်းအချိန်မဆိုင်ထုတ်ပြန်အသိပေးခြင်းတွေတဲ့အခါအားနဲ့ဥစားဒါမှမဟုတ်အရေးကြီးအခြေအနေပေါ်မူတည်ပြီးတော့ပြည်တွင်းပြည်ပသတင်းမီဒီယာတွေကိုဖိတ်ခေါ်ပြီးသတင်းစာရှင်းလင်းပွဲတွေခက်ဆစ်စိတ်ပြုလုပ်ပေးခြင်းတွေကဒါ PR ခေါ်တဲ့ကြွမ်းကျင်မှုရှိရင်ရှိသလိုတဲ့ PR ပေးမှုတွေစိန်ခေါ်မှုတွေတွေးတွန်းဆမှုတွေကိုလက်ပစွာထုတ်ပြန်နိုင်ကြောင်းသိစေလိုရင်ဖြစ်ပါတယ်ဆိုပြီးတော့ဒါ The Voice Daily Editor အဖွဲ့ကဒီသာတိုင်ငံတော်အစိုးရနဲ့တပ်မတော်ကိုဒါပြဟာကောင်းမှုပုံစံမျိုးနဲ့တိုက်သွင်းရေးသားတာဖြစ်ပါတယ်ခင်ဗျ။ဒီညီမဖတ်ပြပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ဒီ Daily Level မှာပါတာပါဒီမော်တော်ယာဉ်တင်သွင်းခွင့်ပါမစ်နဲ့ပတ်သက်တဲ့သတင်းအကြောင်းအရာလေးတစ်ခုပေါ့နော်။2016ခုနှစ်တဦးချင်းမော်တော်ယာဉ်တင်သွင်းခွင့်ပါမစ်လျှောက်ထားခြင်းရပ်ဆိုင်းခဲ့ပြီးကြိုတင်တုံငင်ရရှိသူများသည်ပါမစ်လျှောက်ခွင့်ပေးမည်မဟုတ်ကြောင်းစီးပွားရေးနဲ့ကုသရေးအဖွဲ့ရထုတ်ပြန်နေဆိုတဲ့သတင်းပေါ့နော်။2016ခုနှစ်အတွက်တဦးချင်းမော်တော်ယာဉ်တင်သွင်းခွင့်ပါမစ်လျှောက်ထားခြင်းအားရပ်ဆိုင်းခဲ့ပြီးကြိုတင်တုံငင်ရရှိထားသူများကိုလည်းပါမစ်လျှောက်ခွင့်ပေးတော့မည်မဟုတ်ကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှဒီဇင်ဘာလ23ရက်နေ့ထုတ်ပြန်လိုက်သည်တဲ့2016ခုနှစ်အတွက်တဦးချင်းမော်တော်ယာဉ်တင်သွင်းပါမစ်လျှောက်ထားရာတွင်နိုင်ငံသားစစ်ဆေးရေးကပ်ပြားမှတ်ပုံနှင့်အိမ်တော်သူဇာတ်များဖြင့်မော်တော်ယာဉ်တင်သွင်းခွင့်ပါမစ်လျှောက်ထားရာသတ်မှတ်ထားပြီးတင်သွင်းခွင့်ပြုခဲ့ခြင်းဖြစ်ကြောင်းသိရသည်တဲ့ထို့သောတင်သွင်းခွင့်ပါမစ်လျှောက်ထားရာ၌ကိုယ်တိုင်အသုံးပြုရာမဟုတ်ဘဲအချို့ကုမ္ပဏီပွဲသားများနှင့်နိုင်ငံသားစစ်ဆေးရေးကပ်ပြားအတုအိမ်တော်သူဇာတ်အတုများဖြင့်၎င်းနဲ့နိုင်ငံသားစစ်ဆေးရေးကပ်ပြားနှင့်အိမ်တော်သူဇာတ်ငှားရန်ခြေရွာနှင့်စင်ကြေပုံးစင်ညုံနေသူများကိုယ်စားလှယ်အမိခံများကိုအခမဲ့ငွေကြေး
အခချင်းငွေပေးရေ၎င်းငှားရန်ကနေနေတော့စရိတ်ပေးရေ၎င်းခေါ်ယူတူးချင်းမော်တော်ယာဉ်တင်သွင်းငွေပါမင်းလျှောက်ထားယူခြင်းမှာပြုလုပ်နေသည်ကိုတွေ့ရှိရကြောင်းနဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှထုတ်ပြန်ထားသည်ထို့ကြောင့်2016ခုနှစ်အတွက်သတ်မှတ်ထားသည့်တူးချင်းမော်တော်ယာဉ်တင်သွင်းငွေပါမင်းလျှောက်ထားမှုများနဲ့ပတ်သက်၍ဒီဇင်ဘာ19ရက်နေ့တွင်စီစစ်ရန်တင်ပြထားသောအမှုတွဲများကိုပါမင်းထုတ်ပေးခြင်းမပြုတော့ကြောင်းအသည့်ပေးကြေညာပေးခြင်းဖြစ်သည်တဲ့2016ခုနှစ်အတွက်တူးချင်းမော်တော်ယာဉ်တင်သွင်းငွေပါမင်းလျှောက်ထားခြင်းကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကသတ်မှတ်ခဲ့တော်လဲဒါရောက်လျှောက်ထားသူများများပြခြင်းကြောင့်ဒီဇင်ဘာ19ရက်နေ့တွင်ကြိုတင်တုံ့ပြန်များထုတ်ပေးခဲ့ပြီးဒီဇင်ဘာ20ရက်နေ့တွင်ပါမင်းထုတ်ပေးခြင်းကိုရပ်ဆိုင်းခဲ့ခြင်းဖြစ်သည်ထို့နောက်ကြိုတင်လက်ဝဲရှိသူများကိုလူတွေ့ကိုယ်တိုင်စစ်ဆေးမှုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှတာဝန်ရှိသူများကပြောကြားခဲ့တော်လဲဒီဇင်ဘာ23ရက်နေ့တွင်ကြိုတင်တုံ့ပြန်သူများရရှိသူများကိုပါမင်းထုတ်ပေးတော့မည်မဟုတ်ကြောင်းထုတ်ပြန်ကြားဖြစ်သည်ဒီမှာသူနောက်ဆုံးဖော်ပြထားတာပေါ့ဒီမော်တော်ယာဉ်တင်သွင်းငွေပါမင်းထုတ်ပေးခြင်းမရှိတဲ့ဖြစ်ဘန်တွင်အပ်ထားသောငွေအားပြန်လည်ထုတ်ယူလိုသူများအနေဖြင့်လျှောက်ထားလိုသူဤမှတ်ပုံတွင်မူရင်သကောင်စင်းမူရင်ဘန်စာအုပ်မူရင်ကာကန်ရှင်အလုံးလျှောက်လာတို့ပါရှိရမည်ဖြစ်ပြီးကိုယ်စလဲဖြင့်လျှောက်ထားပါကကိုယ်စလဲဤမှတ်ပုံတွင်မူရင်ကိုယ်စလဲဤလွှဲစာတို့လိုအပ်မည်ဖြစ်ကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနသည်ဒီဇင်ဘာ23ရက်နေ့မှာထုတ်ပြန်ထားတယ်ပေါ့နော်ဒါပါမင်းမရတဲ့လူတွေကိုယ့်ကြိုတင်သွင်းထားတဲ့ငွေတွေပြန်ထုတ်ခွင့်ရရဆိုတဲ့သတင်းပေါ့ဒါကျွန်တော်တို့အရင်ဆိုရလက်ထက်မှာဒီကားတင်နေကွင်းတွေလွတ်လပ်စွာပြုခဲ့တဲ့အတွက်ကျွန်တော်တို့လက်ရှိမှာဒီရင်ကျော်ကြတဲ့မှုတွေဒါကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအနက်မှာဖြစ်ပေါ်နေတယ်ဗောလေဒါဒီလက်ရှိဒေါန်ဆန်းစုကြည်ခေါင်းဆောင်တဲ့အစိုးရတစ်ကနေရင်တင်သွင်းကင်းပုံစံတွေပြောင်းလဲနေတယ်ဆိုတဲ့သတင်းနောက်ဆက်တွဲအခြေအနေပါခင်ဗျဟုတ်ကျွန်တော်ကဒီ7 day မှာပါတဲ့သတင်းဗောလေဒီဟာဒါတော်တော်စိတ်ဝင်စားဖို့ကောင်းတဲ့သတင်းလေးတစ်ခုပါသူမျက်နှာဖုံးခေါင်းကြီးမှာလည်းသူတင်ထားပါတယ်မီဒီယာများနဲ့သူစုံခဲ့သည့်ဘင်္ဂါလီသူအတက်ခံရဆိုတဲ့သတင်းမှာဒါပြည်ရင်းပြည်ပမီဒီယာအဖွဲ့နဲ့သူစုံဖြေကြားခဲ့ပြီးနောက်တဲ့ပြောက်ဆုံးနေတဲ့ဘင်္ဂါလီအမျိုးသားရဲ့အလောင်းကိုဒီဇင်ဘာ23ရက်နေ့နေ့လယ်ကနေသွေးရှိခဲ့ကြောင်းသတင်းရရှိပါတယ်ဆိုရေးထားတာပါဒီမှာအမတ်တဲ့နေကြားဆောင်ရဲတပ်ဖွဲ့ဒါပေါ့လေဒီမှာရဲမှုကြီးတတ်နိုင်ရဲ့ပြောစကားလေးပါတယ်ဗျချောင်းဆက်မှာတဲ့ဥကောင်းမပါပဲတွေ့တယ်ဆိုတော့အသက်ခံရတာပေါ့ဆိုပြီးဒါသူကပြန်ပြီးတော့ဖြေရှင်းတာပါဒီအသက်ခံရတဲ့အမျိုးသားကတဲ့ငခုရကြေးရွာမှာစေတနာဝန်ထမ်းစာကြည့်တိုက်မှုအဖြစ်လောက်ကိုက်နေသူတွေဖြစ်ပါတယ်တဲ့ဒါသူရဲ့ဖြစ်စဉ်ကတော့ဒီမှာဒီဇင်ဘာ21ရက်နေ့ညကတဲ့ဒီငခုရကြေးရွာကိုမြေပြင်ကွင်းစင်းတရင်ရယူနေတဲ့ဒါပြည်ရင်းပြည်ပမီဒီယာ73ဦးအဖွဲ့ရဲ့မေးမြန်းမှုတွေကိုဖြေကြားခဲ့တဲ့သူဖြစ်ပါတယ်တဲ့ဒီဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေမှာတဲ့၎င်းတို့ကြေးရွာကနေဘင်္ဂါလီလူမျိုးအချို့ပါဝင်ကြောင်းတပ်မတော်နဲ့ရဲတပ်ဖွဲ့ကတဲ့နေမင်းရှင်းလင်းရေးပြုလုပ်စင်ပါတဲ့မိရှို့တာတွေအထမပြုကြည့်ခြင်းတွေမရှိကြောင်းဒါမီဒီယာတွေကို၎င်းကဖြေကြားခဲ့တာတဲ့ဒီတရင်နောက်တွေကိုဖြေကြားပြီးတဲ့နောက်အဲ့ဒီနေ့ညနေပိုင်းမှာတဲ့နေအိမ်ကိုပြန်လည်ရောက်ရှိခဲ့ပြီးမှဒါအဝတ်စားလဲပြီးတော့ရွာထဲတို့ထွက်ခွာသွားခဲ့ရညဆက်တနာကြီးထိုးကန်နေတဲ့အချိန်ပြန်မလာကြောင်းအဲ့ဒီအမျိုးသားရဲ့အကူဖြစ်သူကသိရှိခဲ့ခြင်းဖြစ်ပါတယ်တဲ့ဒါကြောင့်မို့ဒီကျေးရွာအုပ်ချုပ်ရေးဘူးထံတွားရောက်တရင်ပို့ခဲ့ပြီးတော့အုပ်ချုပ်ရေးဘူးကလည်းဆင့်ဒီငခုရနေမင်းရဲစခန်းကိုဆက်လက်အကြောင်းကြားခဲ့ခြင်းဖြစ်ကြောင်းနိုင်ငံတော်အတိုင်းအမြန်ခံရုံးကလည်းတရင်ထုတ်ပြန်ထားပါတယ်တဲ့ဒီဒီဇင်ဘာ23ရက်နေ့နေ့လယ်မှာတော့တဲ့ဥကောင်းမပါပဲပေါင်တစ်ဖက်မှာလည်းဒဏ်ရာတွေရရှိထားတဲ့အလောင်းကိုတွရှိခဲ့ခြင်းဖြစ်ရအမှုမှာပေါ်ပေါက်ရေးစုံစမ်းဖော်ထုတ်နေတယ်ဆိုပြီးတော့ဒါနိုင်ငံတော်အတိုင်းအမြန်ခံရုံးတရင်ထုတ်ပြန်ရေးကော်မတီကထုတ်ပြန်တယ်ဆိုပြီးတော့ဒါ7 day ကရေးလာတာပါဒီဟာကျွန်တော်တို့တော်တော်ကလူမှုကွန်ရက်ဆာမျက်နှာတွေမှာဖြစ်ပေါ်ခဲ့တယ်ဗောလေဒီကျွန်တော်တို့တပ်မတော်နဲ့ရဲတပ်ဖွဲ့ကနေမင်းရှင်းလင်းတွားလို့ဆင်မှာမိရှို့တာတွေဒီအထမကျင့်တာတွေပေါ်ပေါက်နေတယ်ဆိုပြီးတော့တရင်ထုတ်ပေါ်ခဲ့မှုဗောဒီဒေတာကန်ဘင်္ဂါလီအမျိုးသားတို့ကဒါဒီကိစ္စမျိုးတွေဖြစ်ပေါ်ခဲ့တာမရှိဘူးလို့ပြောမီဒီယာတွေနဲ့တွေ့ဆုံချင်းမှာပြောလိုက်တော့အဲ့ဒီမျိုးသားကပဲဒီဘင်္ဂါလီမျိုးသားကပဲအသက်ခံရရဆိုတဲ့သတင်းလေးပါတာစိတ်ဝင်စားစရာသတင်းပါခင်ဗျ။ဒါဟုတ်ပဲဒီသတင်းနဲ့ပတ်သက်ပြီးတော့ပဲဒီလူမှုကွန်ရက်ဆာမျက်နှာထက်မှာပြန့်နေနေရဒီမီဒီယာတွေမေးတာကိုအမှန်တိုင်းဖြေမဲ့လူနောက်ပိုင်းရှားလာနိုင်တယ်ဆိုတဲ့သဘောပေါ့နော်။ပြီးတော့ဒီနောက်ဆက်တဲ့တစ်ခုအနေနဲ့ဒီမောင်တော်ဒေတာကိုသတင်းသွားယူတဲ့အခါမှာဒီပြည်ကြားရေးဝန်ကြီးဌာနအနေနဲ့မီဒီယာတိုက်တွေကိုရွေးချယ်ပြီးခေါ်ဆောင်သွားရဆိုပြီးတော့လဲသတင်းမီဒီယာတိုက်တွေကြားသတင်းတွေပြောဆိုနေရရှိရပေါ့နော်။ညီမဆက်လက်ဖော်ပြပေးခြင်းနဲ့ဒီသတင်းကြောင်းအတစ်ခုအားဒီညီမအလင်းသတင်းသားမှာပါတာပါမြို့သားဆင့်နိုင်ငံရေးဆွေးနွေးပွဲများကင်းပြင်းနဲ့တင်းသားအတိုင်းဒေသကြီးရဲ့နေပြည်တော်ဒေသတွေဇန်နဝါရီလမကုန်ခင်စတင်နိုင်မယ်ဆိုပြီးသတင်းပေါ့နော်ပထမဦးဆုံးကျင်းပသည့်ကင်းပြင်းနဲ့တင်းသားအတိုင်းဒေသကြီးနဲ့နေပြည်တော်တို့၌မြို့သားဆင့်နိုင်ငံရေးဆွေးနွေးပွဲများစတင်တော်မူဖြစ်ကြောင်းသိရသည်တဲ့ပြည်နိုင်ငံလို့ပြစ်ခတ်တိုက်ခတ်မှုရစဲသဘောတူစာချုပ် MCA လက်မှတ်ရေးထိုးထားသောဒေသများမှမြို့သားဆင့်နိုင်ငံရေးဆွေးနွေးပွဲမှကျင်းပရန်အစင်းသစ်ဖြစ်နေသည့်တင်းသားအတိုင်းဒေသကြီး၌ဒေသအလိုက်မြို့သားဆင့်နိုင်ငံရေးဆွေးနွေးပွဲများအတွက်လုပ်ငန်းညှိနှိုင်းအစည်းအဝေးပွဲကိုယနေ့နက်10နာရီကရန်ကုန်မြို့ရွှေလီလမ်းရှိအမျိုးသားပြည်လည်တင့်မြတ်ရေးနဲ့ငြိမ်းချမ်းရေးဘုရင်နာ NRPC မှရုံး၌ကျင်းပခဲ့သည်တဲ့တင်းသားအတိုင်းဒေသကြီး၌ပြုလုပ်သည့်ဒေသအလိုက်မြို့သားဆင့်နိုင်ငံရေးဆွေးနွေးပွဲများကိုတိုင်းဒေသကြီးအစိုးရကဥဆောင်ကျင်းပမည်ဖြစ်သည်အစိုးရအစုအဖွဲ့ကိုစားပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC တွေ့ရမှုဦးလှမောင်ရွှေက
ဒီနေ့စီဝေးညှိနှိုင်းမှုရတော့ဇန်နဝါရီ23ရက်ကနေ26ရက်အတွင်းလောက်မှာဒေသလိုက်မျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲအတွက်ပြီးစီအောင်လှုပ်ဆောင်မှုပါဒါဟုတ်တင်းတိုင်းတိုင်းဒေသကြီးအစိုးရဖွဲ့ကလည်းပြင်ဆင်နေပါတယ်ကြီးကြပ်ရေးကော်မတီ5ဦးပါဝင်မယ်အဲ့ဒါကတော့အစိုးရလွှတ်တော်တက်မတော်က1ယောက်စီ KNU ကတာဝန်ပေးထားသူ3ယောက် NLD က1ယောက် USDP က1ယောက်မွန်ဒေသဆိုင်ရာဒီမိုကရေစီကဒီမိုကရေစီပါတီက1ယောက်ပါမယ်ဟုပြောကြသည်တဲ့ယနေ့စီဝဲသို့ငြိမ်းချမ်းရေးကော်မရှင်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌအဖွဲ့ဝင်များအကြံပေးဤပညာထောက်ကူများရုံးဖွဲ့များနှင့်တာဝန်ရှိသူများတနင်္လာနေ့တိုင်းဒေသကြီးဝန်ကြီးချုပ်နှင့်အစိုးရဖွဲ့များလွှတ်တော်ကိုယ်စားလှယ်များတနင်္လာနေ့တိုင်းဒေသကြီးကြီးကြပ်မှုကော်မတီပါဝင်သည့်နိုင်ငံရေးပါတီများနှင့် KNU ကိုယ်စားလှယ်များတက်ရောက်ခဲ့ကြသည်ဒီမှာသူဟိုစားနောက်ဆုံးမှသူဖော်ပြထားတော့နေပြည်တော်မှာအကြောင်းအရာလိုက်ကျင်းပမဲ့မျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲအရက်ဖက်လူမှုဖွဲ့စည်းများ၏ CSO ဖိုရမ်များနှင့်ပတ်သက်၍နေပြည်တော်မှာကျင်းပမဲ့ CSU ဖိုရမ်တွေကဇန်နဝါရီလနောက်ဆုံးထပ်ပတ်ထဲမှာပဲပြီးစီအောင်လုပ်နိုင်ဖို့ပြင်ဆင်နေပါတယ်လို့ဒီဦးလာမောင်ရွှေရပြတ်ထပ်ပြီးပြောကြားတယ်ပေါ့နော်ဒီနောက်ဆုံးမှာတော့ကရင်တိုင်းသားလက်နက်ကိုင်ဖွဲ့စည်း3ဘက်ပါရဲ့လူမျိုးအလိုက်ဒေသအလိုက်အကြောင်းအရာလိုက်ကျင်းပမဲ့မျိုးသားစင်နိုင်ငံရေးဆွေးနွေးပွဲများကိုလာမယ့်2019ခုနှစ်ဇန်နဝါရီလမကုန်တွင်ကျင်းပတော့မည်ဖြစ်ကြောင်းသတင်းရရှိသည်တဲ့ဒါတော့ကျွန်တော်တို့ဒီတစ်ဖက်မှာလည်းဒီလက်နက်ကိုင်အချင်းချင်းမှာတိုက်ပွဲတွေဖြစ်ပေါ်နေသလိုဒါညံ့ညံ့ဆွေးနွေးမှုတွေလုပ်နေတယ်ဆိုတဲ့သတင်းမှာဒီအနေဆက်ဆက်နေလို့ပြောလို့ရမယ်ပေါ့လေကျွန်တော်တို့ဒီအစီအစဉ်ရဲ့ဒါကာတွန်းအစီအစဉ်ပေါ့အဲ့ဒီကာတွန်းလေးကိုကျွန်တော်ပြောပြချင်ပါလေဒီမှာစံတော်ချိန်မှာပါတာပါကာတွန်းဆရာကဆွေသားဆိုပြီးတော့လူကြီးတာတယ်ပေါ့လေဒီကာတွန်းလေးမှာဒါဆာမဲ့ကာတွန်းလေးတစ်ခုပါဒီမှာအခုချိန်ကခရစ်စမတ်ကာလပေါ့လေဒီမှာခရစ်စမတ်ဖိုးဖိုးကြီးကဒီကျွန်တော်တို့ဒီစစ်ဖြစ်နေတဲ့တိုက်ပွဲတွေကြောင့်သူကြောင့်နေပေါ့လေဒီမှာအပေါ်မှာဟိုဘက်ဒီဘက်ပြစ်နေတဲ့တီဇန်တစ်ခုကလည်းဒါပြန်နေတယ်ပေါ့ဗျာအဲ့ဒီမှာငင်းချမ်းကြီးဂျိုးငဲ့ဖြူလေးကလည်းတူဒီမှာဂျိုင်းတော်လေးနေပြအဲ့ဆိုတော့အဲ့မှာခရစ်စမတ်ဘိုးဘိုးကြီးကရောက်လာပြီးတော့ညဉ့်ညံရေးဂျုံငယ်လေးတို့ညဉ့်ညံရေးတင်ငေသားလေးလာပေးတယ်ဆိုတော့တင်းမှာဒါဆာမဲ့ကာတွန်းဆိုပေမဲ့လက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ဒီတိုက်ပွဲတွေစစ်ပွဲတွေအပေါ်ကသူကဒီခရစ်စမတ်ကာလလေးမှာဒါခြုံငုံပြီးတော့ရေးဆွဲထားတဲ့ကာတွန်းပေါ့လေဒါတော်တော်အဓိပ္ပာယ်ရှိတယ်လို့ပြောမှာခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီကာတွန်းနဲ့ပဲဒီနေ့ထွက်စီရဲ့တင်းစာနဲ့ channel တွေကကောင်းလို့ရတာတင်းကာတွန်းတွေကောင်းလို့ဖတ်ကြပေးတဲ့အစီအစဉ်ပြီးဆုံးပါပြီ DBB ကိုကြည့်ရှုလို့အတွက်ကျေးဇူးများတင်ရှိပါတယ်ခင်ဗျ